ီနေ့ခေတ်ခရိယံအများစုဟာအဖေဖျားသခင်တပါးတည်းရှိတယ်လို့ယုံကြည်နေကြပါပြီ။ဒါပေမဲ့ဝိညာဉ်ကျမ်းစာမှာဖျားသခင်ကိုအများအားဖြင့်အီလိုဟင်ဆိုတဲ့အများကိန်းပုံစံနဲ့ဖော်ပြထားပါတယ်။တကယ်လို့အဖေဖျားသခင်တပါးတည်းရှိတယ်ဆိုရင်ဖျားသခင်ကိုအ ਨੇ ကိန်းပုံစံနဲ့ဖော်ပြသင့်ပါတယ်။ဒါပေမဲ့ဓမ္မဟောင်းကျမ်းမှာဖျားသခင်ကိုအီလိုဟင်ဆိုပြီးအကြိမ်ပေါင်း 2500 လောက်မှတ်တမ်းတင်ထားပါလေ။ဟေဘရဲဘာသာမှာဖျားသခင်ကိုအ ਨੇ ကိန်းနဲ့ဖော်ပြတဲ့အခါ el ဒါမှမဟုတ် elo အကိုအသုံးပြုပါလေ။ဒါပေမဲ့ဖျားသခင်ကိုဖော်ပြဖို့အတွက်အကြိမ်ပေါင်း 2500 လောက်အသုံးပြုထားတဲ့ Elohim ဟာအ ਨੇ ကိန်းမဟုတ်ပဲအများကိန်းဖြစ်ပါလေ။ဒါဟာကျွန်တော်တို့ကိုကယ်တင်တော်မူတဲ့ဖျားသခင်ဟာအဖေဖျားသခင်တပါးတည်းမဟုတ်ဘူးဆိုတဲ့အဓိပ္ပာယ်ဖြစ်ပါလေ။ကျမ်းစာဟာဖျားသခင်ကိုငါတို့ဆိုတဲ့အများကိန်းပုံစံနဲ့ဖော်ပြထားပါတယ်။တပံဖျားသခင်ကငါတို့ပုံတရံနေတညီတတတန်ဒီလူကိုဖန်ဆင်းကြဆို။ဒါဆိုရင်ငါတို့လို့မိန်တော်မူနေတဲ့အီလိုဟင်ဖျားသခင်ဟာဘလို့ပုံစံပါလဲ။ဘုသူဖျားသခင်ဒီမိမိပုံတရံနေအညီလူကိုဖန်ဆင်းတော်မူ၏။ဖျားသခင်ဤပုံတရံတော်နေအညီလူယောက်ျားလူမိန်းမကိုဖန်ဆင်းပြီးလေ။ဖျားသခင်ရဲ့ပုံတရံတော်နေ့အညီယောက်ျားနဲ့မိန်းမကိုဖန်ဆင်းခဲ့ပါလေ။ဒါဟာဖျားသခင်ကယောက်ျားပုံတရံဖြစ်တဲ့အဖေနဲ့မိန်းမပုံတရံဖြစ်တဲ့အမေအဖြစ်တည်ရှိတယ်လို့ဆိုလိုပါလေ။ဒါကြောင့်ဖျားသခင်ဟာသူ့ကိုယ်သူငါတို့လို့မိန်းတော်မူခဲ့တာဖြစ်ပါလေ။ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်မူပြီးကျွန်တော်တို့ကိုကယ်တင်တော်မူတဲ့ဖျားသခင်ဟာအီလိုဟင်ဖြစ်တော်မူတဲ့အဖေဖျားသခင်နဲ့အမေဖျားသခင်ဖြစ်ပါလေ။